ိမဲ့ခဲ့တယ်ဆိုတော့သိရတယ်လို့လေတော့ပြည့်ခဲ့ရတယ်ဘာလို့ရုပ်ရှင်ကာကြီးဖြစ်တယ်ဘုရားမျိုးဆိုတော့တကယ်ခွေးဒီပါတယ်ပါပြည့်ခဲ့တယ်ဆိုတော့ဘာချက်နဲ့ရုပ်ဒီတိုင်းဘလိုင်းတော့ထိုင်ပြီးညင်းတာတော့မဟုတ်ပါဘူးအဓိကဆက်ပေါ့အဇလန်းပေါ်မှာမူတည်ပြီးတော့ပဲကျွန်တော်နေရာနဲ့ကျွန်တော်လုပ်ရမယ့်အပိုင်းနဲ့ကိုရွေးချယ်ပြီးတော့ပဲကျွန်တော်ညင်းပေဖြစ်တာပေါ့နော်ကျွန်တော်ညင်းလိုက်တဲ့ကားတွေဆိုယုံတင်သွားတာကြီးရှိပြီးသွားပြီဆိုတော့ဘလိုပဲဖြစ်ဖြစ်ပါဟိုအဓိကတော့ကျွန်တော်ရဲ့ mood ပေါ့နော်ကျွန်တော်ကိုယ်တိုင်ကဒီကားကိုရိုက်ချင်တယ်ဘလိုပဲဖြစ်ဖြစ်ဟိုရိုက်မယ်ဆိုရယ်စိတ်ရှိနေရယ်ဆိုရင်ကျွန်တော်တွားရိုက်တဲ့ချိန်မှာကောင်းမယ်လို့ကျွန်တော်ယုံကြည်ရယ်ကျွန်တော်ကိုယ်တိုင်ကဒီကားအပေါ်မှာဇဝေးကြိုက်မဲ့ကားအပေါ်မှာဇဝေးဇဝါဖြစ်ပြီးငါရိုက်ရင်ကောင်းမလားမရိုက်ရင်ကောင်းမလားလို့စဉ်းစားလိုက်ရင်ပြီးတော့မှတွားရိုက်တဲ့မှုမျိုးကြတော့တကယ်တကယ်ရိုက်ကူးရင်းမှလည်းဘာပဲဖြစ်ဖြစ်စိတ်ကဘလိုပေါ့ပေါ့ပါရှိမှမဟုတ်ဘူးလေဟိုစိတ်ကလွတ်လွတ်လပ်လပ်လည်းရှိမှမဟုတ်ဘူးအဲ့အတွက်ကြောင့်ကျွန်တော်ရွေးချယ်ဖြစ်တာပေါ့နော်ပြီးတော့ပို့ပြီးတော့ပို့ပြီးရွေးချယ်ဖြစ်တဲ့အကြောင်းရင်းကတော့ဘလိုပဲဖြစ်ဖြစ်ပေါ့ဟိုကိုတကယ်ဇက်ရုပ်တစ်ခုကိုတကယ်လှုပ်ချင်တယ်ပြီးတော့ဟိုဇက်ကောင်ဖြစ်မဲ့ဇက်ရုပ်မျိုးကိုပဲကျွန်တော်နောက်ပိုင်းပို့ပြီးရောရိုက်ချင်ပါတယ်ဒါကြောင့်လည်းအဲ့ဒါလေးလည်းအဓိကထားပြီးရောရွေးချယ်ဖြစ်တယ်ပေါ့ဒါကြောင့်ပို့ပြီးတော့ဟိုဘလိုပြောမလဲကားရိုက်တဲ့အချိန်မှာကားရိုက်တဲ့ရိုက်ကူးရေးပို့ပြီးရောနည်းလာတော့ဆက်တော့ပြန်လာဆိုပြီးဟာတော့ online မှာကပုံပြင်နေဘာလို့ဆိုတော့လာတကယ်ကတိုက်တီနဲ့တကယ် interview ရေပုံပြင်တာပို့ပြတာဒီစက်တယ်ပေါ့နော်တကယ်တော့ကျွန်တော်ပြိတ္တနဲ့ဆက်သွယ်ပြတ်တဲ့မင်းသားထဲမှာပါလေလို့ပဲပြောအောင်ပါဗောလေဘာလို့ဆိုကျွန်တော် fan နေဆိုအများတန်းပြောရင်ကျွန်တော်ပုံအများတန်းတင်ပေးပါဗောနော်ဆိုတော့ဟိုခုနပြောသလိုပေါ့နော်ဟိုကျွန်တော်ဓာတ်ပုံတင်ပြီဆိုရင်လည်းဓာတ်ပုံတစ်ပုံကိုတစ်ပုံနဲ့တစ်ပုံလျောက်ပေါ့နော်အကောင်းဆုံးဖြစ်အောင်ကျွန်တော်စူးစမ်းပြီးရိုက်ကူးပြီးတော့ပြိတ္တတွေကိုဟိုမြင်စေချင်တယ်အဲဒါကြောင့်လေပုံကဟိုတုံတောင်ဆိုထွက်မလာဘူးပေါ့လေဆိုတော့ဒါမဲ့လေကျွန်တော်ဒါကိုကျင့်တတ်လာလို့မင်းရင်တော့ပြိဿနဲ့ဆက်သွဲပြတ်တဲ့အပိုင်းကတော့ဒါချွင်းချက်တို့ပြောရမှာပေါ့ဒါမဲ့ကျွန်တော်လုတ်တဲ့ reset ပုံမှာတော့ကျွန်တော်ကျင့်တတ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ဟိုဘယ်ချိန်မှထွက်လာဟိုအဓိကကအကောင်းမှုလို့လားလေကောင်းရင်တော့ဟိုပြိဿကကြိုက်ကြတာကြီးပါပဲဆိုတော့အဲ့အတွက်ကြောင့်ဆက်သွဲပြတ်တာကတော့ဟိုဒါကတော့သိခံနိုင်ရမှာပေါ့ဟိုဒါပေမဲ့ဆက်သွဲလည်းပြတ်တယ်လုတ်တဲ့လုတ်ကလည်းမကောင်းဆိုတော့မကောင်းဘူးပေါ့လေဟိုလုတ်တဲ့လုတ်ကကောင်းတယ်ဆိုရင်တော့ဘာပဲဖြစ်ဟိုကျွန်တော်အဲ့ဒီခံစားချက်ကတော့ကိုလုတ်တဲ့လုတ်ကောင်းတယ်ဆိုရင်ခံစားချက်ကတော့ကျွန်တော်ဟိုအမြဲတမ်းဟိုစူးစမ်းချက်စီပေါက်တာပေါ့အဲ့တော့ကျွန်တော်ပို့ပြီးတော့ကောင်းလာဖို့မျှော်လင့်လို့ရတာပေါ့ဒါကြောင့်လည်းကျွန်တော်ဟိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့အတွက်ကြောင့်ခါလေးပြိတ္တနဲ့ဆက်သွက်ပြသွားလေးရှိပါတယ်အဲ့တွက်ကြောင့်လည်းဟိုကျွန်တော်ကားကြီးလည်းအများကြီးယုံတယ်မှုရှိပါတယ်ဟိုကျွန်တော်အပေးနေတဲ့ပြိတ္တတွေကိုလည်းတိခံပြီးအပေးကြတဲ့ပြိတ္တတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ရုပ်ရှင်ကားကြီးအတွက်ကတော့ကျွန်တော်ဘဏ္ဍာကားရိုက်ပါမယ်ဆိုပြီးတော့ကျွန်တော်အဲ့လိုမျိုးကိုကုတ်ကိုထိမ့်ချုပ်ထားမျိုးမရှိဘူးဟိုအဓိကကတော့ဟိုဓာတ်ပုံနေပေါ့နော်ဓာတ်ပုံနေဆိုရင်လည်းခုနပြောသလိုခါလေးကျွန်တော်မူအဲမှာကျွန်တော်ရိုက်လိုက်တဲ့ပုံလေးတွေကဒီခါလေးသွားရိုက်လိုက်တယ်သွားရိုက်လိုက်လို့ကျွန်တော်ကိုယ်တိုင်မကြိုက်တဲ့ပုံတွေလည်းရှိတယ်အဲ့လိုအခါမျိုးကျတော့ကျွန်တော်မတင်ပြဖို့ဗျာမတင်ပြဒီတိုင်းမဲ့တင်လာလိုက်တော့တယ်ဆိုတော့ဟိုကျွန်တော်ကိုယ်တိုင်ကရိုက်ပြီးတော့ကျွန်တော်ကိုယ်တိုင်မကြိုက်တာလေးရှိရယ်ပေါ့နော်ရိုက်ပြီးတော့မှကျွန်တော်ကိုယ်တိုင်ကြိုက်တာလေးရှိရယ်အဲ့လိုကြိုက်တဲ့ပုံလေးတွေကိုပဲအဓိကထားပြီးတော့ပဲကျွန်တော်တင်ပြတာဆိုတော့ဟိုကျွန်တော်ထင်တဲ့နည်းတော့နည်းမှာပေါ့နော်တို့ပင်မဲ့ကျွန်တော်ဂရိပေးနိုင်တာတခုကတော့ကျွန်တော်ရဲ့နောက်ပိုင်းအနုပညာလှူရှာမှုတခုထွက်လာနိုင်တခုထွက်လာတိုင်းမှာအကောင်းဆုံးဆိုတာကိုပဲကျွန်တော်ဖြစ်အောင်စူးစမ်းသွားမှာပါလို့ပဲကျွန်တော်ဂရိပေးနိုင်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်အကောင်းဆုံးဖြစ်အောင်စူးစမ်းသွားမှာပါထွက်လာတဲ့ခါရင်လည်းပြိတ္တကြိုက်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီအသက်30ကျော်လာပြီးနောက်ပိုင်းမှာပိုပြီးယုံကြည်လာတဲ့အကိစ္စကိုကျွန်တော်လုပ်လိုက်တဲ့လို့တခုကပြိတ္တပို့ပြီးတော့ကြိုက်မယ်ဆိုတဲ့ယုံကြည်မှုပေါ့နော်အဲ့ဒါကိုကျွန်တော်ပို့ပြီးယုံကြည်လာတယ်ယုံကြည်လာတဲ့အတွက်ကြောင့်နောက်ပိုင်းလဲအဲ့တိုင်းပဲဆက်ပြီးတော့နေသွားဖြစ်မှာပေါ့လေဆိုတော့ဟိုကျွန်တော်ရိုက်တဲ့ကားတိုင်းကားတိုင်းမှာလဲခုနောက်ပိုင်းရိုက်တဲ့ကားတွေမှာလဲထွက်လာတဲ့ကားတိုင်းကားတိုင်းရိုက်တဲ့ကြိုက်မယ်လို့ကျွန်တော်ယုံကြည်ထားပါတယ်မျှော်လင့်ပါတယ်ဒါကြောင့်ကျွန်တော်အကောင်းဆုံးစူးစမ်းသွားမှာပါသိခံပြီးတော့အပြေးကြရဲ့ပြည့်တဲ့အားလုံးကိုတော့ကျွန်တော်ကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်